Love Island ဗြိတိသျှ TV စီစဉ်တင်ဆက်သူ Caroline Flack ဟာအသက်40အရွယ်မှာကွယ်လွန်ခဲ့ပြီလို့သူ့ရဲ့မိသားစုကစနေနေ့ကပြောလိုက်ပါတယ်။ Flack တယောက်သူ့ကိုယ်သူတက်တည်ခဲ့တာဖြစ်ပြီးလန်ဒန်တိုက်ခန်းမှာတွေ့ခဲ့တာလို့မိသားစုရှိနေကဆိုပါတယ်။ Flack ဟာ Love Island ကို2015မှာစတင်မိတ်ဆက်စီစဉ်တင်ဆက်ခဲ့ပြီးမဲ့သူ့ချစ်သူ Louis Barton ကိုစော်ကားခဲ့မှုဆွဲချက်နဲ့မနစ်ကဒီစီစဉ်ကနေထွက်ခွာခဲ့ရပါတယ်။ဆွဲချက်ကိုသူကညှင်းဆိုခဲ့ပြီးအမှုကြားနာမှုကိုနောက်လာမှစတင်မှာပါရှိုးကိုထုတ်လွှင့်တဲ့ဗြိတိသျှစီးပွားရေး network ITV ရဲ့ကြေညာချက်မှာ Love Island ကလူတိုင်းနဲ့ ITV ဟာဒီဆိုးရတဲ့ဝမ်းနည်းပွဲသတင်းကြောင့်ထိတ်လန့်ပြီးဝမ်းနည်းရတယ်လို့ဆိုပါတယ်